သာသနာတက္ကရာ2559ခုကောဇာတက္ကရာ1389ခုနရောလပြည့်ကျော်ရှိရဲ့3ရက်တလ2016ခုစင်ကာပူနိုင်ငံမိုးကုတ်ဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြည်ပဖွဲ့ခွဲအမတ်1သစ္စာပါရမီဓမ္မရိပ်တာမှကြီးမှုကျင့်ပါပြုလုပ်အပ်သော3ရက်တာနေ့တရားစခန်းနှင့်သာမညဖလာတုတ်တန်ဒေသနာတော်သူတော်ကောင်းတို့လိုက်နာကျင့်သုံးရမည်စီကံနီလံတရားဒေသနာတော်များတင်တံသောတင်တံတရားများကိုမြတ်စွာဘုရားရှင်အားနမောတတ္တ၃ချိန်ဖြင့်ရှ िख ိုးကြောခဲ့ပြီးသည့်နောက်ယခုခါတရားဒေသနာတော်များနာကြားကြမည်လေ့လာကြမည်သူတော်ကောင်းပေါင်းတို့သည်မိမိတို့၏ခန္ဓာကိုယ်ဣရိယာပုတ်အစဉ်ပြေသောအနေထားတက်တာလွယ်ကူသည့်ပုံစံများဖြင့်ပြုပြင်ပြောင်းလဲပြီးတော့စိတ်ရေးချမ်းသာစွာစိတ်ပါလက်ပါဖြင့်တဏ္ဍတရားများကိုလေ့လာမှတ်သားနိုင်ကြပါပြီ။နနက်ပိုင်းတုန်းက၅ပါးသီလနဲ့ပတ်သက်ပြီးတော့မိမိတို့အထိုက်လျောက်သိခဲ့ရတယ်။ဒီနေရာမှာစဉ်းစားစရာအချက်ကဒီတီလာတွေဒါတဲ့တလောကလုံးကလူတွေအကယ်၍များလုံခြုံခဲ့မယ်ဆိုလျင်ဘာဖြစ်ခဲ့မယ်ဆိုရင်တီလာလုံခြုံခဲ့မယ်ဆိုရင်တီလာလုံမယ်ဆိုရင်တဲ့ဦးဇင်းတို့စဉ်းစားကြည့်တာအဆောင်လျှောက်တွေဆိုတာထားเสียလို့မှာမဟုတ်တော့တကားတော်မှအိမ်နေဟာတတ်เสียလို့ပါမလားမလို့တော့အခုဒီမှာသုံးနေရတဲ့ CCTV ကင်မရာတို့လုံကြုံရေးအဆောင်လျှောက်တို့အပိတ်ဖွင့်တကားတို့အဲ့ဓာတွေဟာသုံးစရာတောင်လိုပါမလားတခိုးမှမရှိပဲတဲ့လူသတ္တမမှမရှိပဲလိန်တဲ့ကောက်တဲ့ပုံကိုယ်တွေမှမရှိပဲကိုယ်စီနဲ့ကိုယ်နေသူတစ်ပါးကိုကျူးကျော်တဲ့ပုံကိုယ်တွေမှမရှိပဲယူကြောင်မူကြောင်ရံကားတတ်တဲ့ပုံကိုယ်မှမရှိပဲဆိုရင်ကဘာပေါ်မှာစဉ်းစားကြည့်စမ်းပါတဲ့အဲ့ဒီလိုလုံခြုံရေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးဟာလိုအပ်သေးလားမလိုအပ်တော့ဘူးကုန်ကြစိတ်တွေဘယ်လောက်တော့နည်းသွားမလဲနည်းမလားမနည်းဘူးလားအခုဆိုရင်ကင်မရာတွေစရိတ်တွေအများကြီးကုန်လိမ့်မယ်လုံခြုံရေးပုံကိုယ်တွေအတွက်ပေးရတဲ့စရိတ်တွေကုန်လိမ့်မယ်ဒီကြတဲ့အာမခံမျိုးမျိုးနဲ့အာမခံပြီးတော့ပိတ်ရဆိုးရတဲ့တကားပေါက်တွေအဲ့ဓာ ड़ी အတွက်ကုန်ကြစိတ်တွေတက်တာသွားမလားမတက်တာသွားဘူးလားတကယ်တော့မြတ်စွာဘုရားကလောကလူသားတွေကြိုးစည်းပွားဖြစ်ဖို့ကောင်းဖို့အတွက်တည်တည်ချာချာပြောပေးခဲ့တာတဲ့အဲ့ဒါကိုသဘောပေါက်ပြီးတော့လိုက်နာကျင့်သုံးနိုင်ရင်ကြီးမားတဲ့အကျိုးတွေရှိသလားမရှိဘူးလားအဲ့ဓာဒီပင်လျင်သာမညဖလရနိုင်တဲ့အကျိုးဟုတ်လားမဟုတ်ဘူးလားအဲ့တော့ဒီအကျိုးတရားတွေဟာတဲ့စာရဲဗေဒရာနေဒီလိုပြောနေရပေမဲ့မိမိတို့ရဲ့ဘဝမှာဒါလေးထည့်ပြီးစဉ်းစားကြည့်စဉ်းစားကြည့်ရင်ဒီအကျိုးတွေဟာကြီးမားတယ်ဆိုတာသိနိုင်လားမသိနိုင်ဘူးလားသိနိုင်ပါဘူးအကျိုးကြီးတယ်ဆိုတာသိနိုင်တယ်တဲ့တကယ်ပဲများမိမိတို့ကတည်တည်လျောက်မိမိတို့ပတ်ဝန်းကျင်ဆွေစဉ်မျိုးဆက်ကိုယ်တိုင်ဝိုင်းနေမှာဒီသဘောတရားတွေကိုဖြန့်ချီပြီးတော့ဒီသဘောတရားတွေသာကျေပြန့်သွားမယ်ဆိုရင်တဲ့ကျေပြန့်သွားမယ်ဆိုရင်အများကြီးကောင်းသွားလိမ့်မယ်အများကြီးတက်တာသွားလိမ့်မယ်ဇေယိစကားတွေအကြီးအကျယ်တက်တာသွားနိုင်တယ်တဲ့တက်တာနိုင်လားမတက်တာနိုင်ဘူးလားဦးဇင်းတို့ဒီမြန်မာပြည်ကမျိုးသမီးတူဦးပေါ့စကော့တလန်ကတကတယောက်နဲ့အိမ်အောင်ကြသူကအဲ့ဒီမှာလိုက်သွားအဲ့မှာနေအမြဲတော့နေခွင့်မရသေးဘူးနိုင်ငံသားဖြစ်ဖို့အတွက်ရှောက်ထားစေသူတို့ကအဲ့ဒီကနေပြီးတော့စတေးပြေလို့ဒီစင်ကာပူဘက်ကိုပြန်လာတဲ့အခါမှာဟိုးကအိမ်ထားခဲ့အဲ့ဒီအိမ်ဟာတော့တော့ခတ်ထားခဲ့တာပဲသို့တော်လည်းပဲသူတို့တော့ထားတဲ့နေရာအိမ်နီးနားပတ်ဝန်းကျင်ကလူတွေကိုအသိပေးခဲ့အကြောင်းရှိရင်ကြည့်ပြီးတော့ဆောင်ရွက်လိုက်ကြပါတဲ့ကဲစဉ်းစားကြည့်သမ်းဒီမှာနေတဲ့သူတွေကိုတော့ပေးထားခဲ့ပါမလားဘေးရအိမ်ုံပေးရပါမလားကိုအချင်းချင်းတော့ပေးရလားအချင်းချင်းတော့မပေးရဘူးဘယ်လိုဖြစ်တယ်
အဲ့တော့ဟိုမှာစဉ်းစားကြည့်သူတို့အိမ်တော့ဤပေးထားခဲ့တယ်အေးရေမီးရေထင်းရေကိစ္စရှိလို့ချင်းကြည့်လိုက်ကြပါသူတို့ပြောပြတယ်အဲ့ဒီနိုင်ငံလေးကအလွန်အေးချမ်းတာတဲ့စကော့တလန်မြက်ခင်ပြင်လေးနဲ့ရာသီဥတုကတော့နည်းနည်းကျန်နေတဲ့ဒါဦးဇင်းတို့ကသဘောကျအဲ့နှလုံးမှာကြောင်းသွားထောင်ရင်ကောင်းမယ်ပေါ့နော်အတန်းလဲကြတယ်မြေငါးရေကာလောက်ကပေါင်း၄-၅သိန်း၃-၄သိန်းလောက်ပဲရှိတယ်ဆိုတော့ပမ
သူကငားရီကားလောက်ဆိုမနေဘူးအဲ့မှာအတန်ကြာသူတို့ပြောပြကဲဒီတော့အဲ့ဒီနေရာမျိုးတွေဟာကဘာပေါ်မှာအခုထက်ထီတောင်မှတချို့နေရာတွေရှိလားမရှိဘူးလားအေဂျန့်တဲ့နေရာတွေဘာဖြစ်လို့အေဂျန့်လဲဆိုတော့သူတို့ရဲ့ပင်ကိုယ်စိတ်ကတီလလုံနေကြတယ်တဲ့တီလအထူးစောင့်စရာလိုလားမလိုဘူးတီလအထူးစောင့်စရာမလိုဘူးဒါပေမဲ့လူတွေမှာတီလအထူးစောင့်စရာမလိုသလိုဟိုဇာမတဗိမတရိုင်းစားနေတဲ့လူသားချင်းချင်းအောင်ပြန်စားတဲ့လူရိုင်းမျိုးတွေလည်းရှိလားမရှိဘူးလားအိုးအဲ့လိုနေရာမျိုးကြတော့ငါးပါးတီလတွေမကဘူးအပါတိယတီလတော့တတ်မှတ်ချင်းတတ်မှတ်မှာတဲ့တတ်မှတ်တင်လားမတတ်မှတ်တင်ဘူးလားသူတို့ကြတော့လေဘာမှမသိပဲတဲ့ကဲဒီတော့ဆုံးဖြတ်ချက်ချရင်အတိညာမရှိဘူးဆိုလို့ရှိရင်တီလဟာလုံနိုင်ဖို့မလွယ်ပါဘူးအတိညာမရှိတဲ့သူတွေမှာတရိษံတွေကဲ့သို့ပဲကြီးနိုင်ငယ်ညင်းတဲ့တီလတွေဟာကျိုးနိုင်လားမကျိုးနိုင်လားတီလကျိုးနိုင်တယ်တဲ့ကဲဒီတော့မိမိတို့ကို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 ပြန်ဝေဖန်ကြည့်ကိုအတိညာရှိရင်ရှိသလောက်ကိုမှာတီလပြည့်စုံနိုင်လားမပြည့်စုံနိုင်ဘူးလားပြည့်စုံနိုင်တယ်တီလဟာယဟန်တန်ဃာရီထံမှာမိမိတို့ကယူကြတယ်ဆောက်တည်ကြတယ်ဘုရားထံမှာယူတယ်ဆောက်တည်တယ်ဆိုပေမဲ့တကယ်တော့တဲ့မိမိတို့အတိညာသာရှိပါစေတဲ့တီလဟာအလိုလိုပြည့်စုံနေပြီသားပဲတဲ့ပြည့်စုံနိုင်လားမပြည့်စုံနိုင်ဘူးလားပြည့်စုံနိုင်တယ်ဒါပေမဲ့အဲ့ဒါကိုမသိတဲ့အခါမှာတီလထိန်းရတာခက်တယ်กว่าလို့ပြောတာရှိသလားမရှိဘူးလားငါးပါးတီလထိန်းရတာမလွယ်ဘူးရှစ်ပါးတီလထိန်းရတာမလွယ်ဘူးဆိုတီလကိုထိန်ရတာခက်တယ်လို့ထင်တဲ့ပုံစံတွေလည်းရှိလားမရှိဘူးလားရှိတယ်ကဲဒီတော့သီလတည်တဲ့သီလမိမိတို့ကျင့်ကျင့်သလောက်အကျိုးရနိုင်တယ်အကျိုးရနိုင်တယ်ဆိုတော့ဒါကယဟန်တို့ဘက်ကမိမိတို့အနေနဲ့တရားဓမ္မတွေကျင့်ကြံတဲ့ပုံစံတွေအနေနဲ့ဒါတည်တင်တည်ထိုင်ရတင်ရထိုက်တဲ့ကိုယ့်ရဲ့လောက်ရနဲ့ကိုရနိုင်တဲ့အကျိုးအလောက်တစ်ခုရှိရင်ဘာတစ်ခုရှိလဲအခွင့်အရေးတစ်ခုရှိဒီတိုင်းပဲတဲ့ငါးပါးတီလာလုံးကြုံရင်အခွင့်အရေးတစ်ခုရမလားမရဘူးလားရတယ်အဲဒီတော့ဒီတီလာကံမှာငါးပါးတီလာကိုထားမနေ့ကတုန်းကပြောခဲ့တယ်တဲ့ဖခင်လက်ထက်ကဖခင်နဲ့အယူဝါဒချင်းမတူကြတဲ့ပုဂ္ဂိုလ်ဘယ်နှဦးရှိလဲ6ဦးသူတို့ကိုလည်းရှော့တွက်လို့မရဘူးတဲ့သူဏီသူဟန်နဲ့သူတို့ဟာလည်းကောင်းဆောင်နေပါတဲ့သူတို့နေသူတို့ဟန်နေသူတို့ဘာဖြစ်ကြလဲကောင်းဆောင်အဲ့တော့ဒီကောင်းဆောင်နေဟာပထမပုရဏကတ္တဗကပုရဏကတ္တဗကဟောအကြောင်းတရားဆိုတဲ့ဟာမရှိဘူးအကျိုးကသူ့အတူပေးခြင်းတလို့ပေးတာဘာကိုပယ်လဲအကြောင်းတရားအကြောင်းတရားကိုပယ်သူ့အကြောင်းလည်းပြောခဲ့ပြီသူဟာပညာတတ်သလားမတတ်ပါဘူးပညာမတတ်ပေမဲ့သူတွေးချင်ရတွေးပြီးတော့သူယူဝါဒကိုတော့လူမိုက်တွေလက်ခံအောင်စီယုံနိုင်ရဲ့စီယုံနိုင်ရဲ့တော့ခေါင်းဆောင်ဖြစ်လားမဖြစ်ဘူးလားဒါမှမဟုတ်တခါတည်းရံမှာလူနေတာများတာကအရေးမကြီးဘူးမှန်တာနဲ့မမှန်တာကအရေးကြီးတယ်တခါတည်းရံလူများပြီးမှားတာရှိလားမရှိဘူးလားကဘာပေါ်မှာလည်းပဲဘာလာဝါဒတွေပြောကြတဲ့အခါဗုဒ္ဓဘာသာအားနည်းတယ်အားနဲ့ကျန်တဲ့ဘာသာတွေကအားကောင်းကြတယ်လူများလို့သာနိုင်ရေးဟေ့ဆိုတဲ့အခုကမ္ဘာပေါ်မှာရှိနေတဲ့ဒီမိုကရေစီဝါဒအရဆိုရင်ဘာသာတွေရှင်ပြီးမဲခွဲရင်ဗုဒ္ဓဘာသာရှုံးမလားမရှုံးဘူးလားလူနေတာကိုဒါပေမဲ့အမှန်တရားနဲ့ကြည့်မယ်ဆိုရင်တော့တဲ့ဗုဒ္ဓဘာသာဟာပြည့်စုံပြည့်ဝပြီးတော့နိုင်ရနိုင်အခုကမ္ဘာမှာလက်ဝဲတို့လက်ရာတို့ရှိကြတဲ့အထက်ကဒီမိုကရေစီစနစ်ဆိုတာကဘသူများရနိုင်တာလေလူများရနိုင်တာမဲများရနိုင်တာမဲများရနိုင်တယ်ဆိုတိုင်းမှန်ရဲ့လားမှန်ဘူး
Takadi yang jadi luriya dua jah, naiknya bokuwa mana berthena, naiknya bokuwa mana berthena, naik mana, mana le naik lah, mana naik ula, ke seni kata madhara, lumia ye naiknya lu kata madha dojau, tau mulu takadi yang biobiara, guzeno di ma, yai daruma, tiari horeka, takadi yang lunera sih, tujuh ni hari ma. Daman dia boleh di malum yang hari le, sih. Sih lo, nereka luru ya thongzan dah macam saya dah jalan macam jauh la, tercua jalan jalan. Saya dah jalan lo, dah aman ke so saya dah jalan mabu. Nera miara ka ye maju, baga ye jil le, mabu ka ye jil la. Nera miara ka ye jil la, mabu ka ye jil la. Tapi memang luar ya thongzan agaroh miaya aku beli jar, bagu beli dah le, miaya beli dah, memang luar miah miah wayan, tapi hodet tenjar, dah lewe dibawa dia tu kube, kerja itu aku, pura naga dibaru ya wara, oh dulu lecay dia dusi jarabo, zida kita gamla ya wara, dulu lewe cay dia dusi jarabo, turun ni awal orang wara duye la, madu jabo. Makhluk goda la, duga yuwara duye la, menduja. Kunarongan lumia lo, naingehe lo biore kisama. Aku nausong dia me, dengzia bilat habuda, dengzi siaji surapya letega sihir. Talebe, segaza lire ma pabare, dengzi siaji surah, senari budra semaugulan duye siaji. No siaji, dengzi siya, dengzia bilat habuda. Tapi lema madan denhara ro eri siaji ya mai sombogo ji de, pelu bogo le, mai sombogo ji. Era dulu le awma senari bodra ne si mamaulan doha, lela sibu ge jadi de. Di denzia belatah boda denzi siaji, senari bodra si mamaulan do miaswa biar tangan ne biro, si adzi tangan ne biro miaswa biar teja desenca. Jabi di nau doa bangpi bi di nau piya tawaga pi doa reka. Dulu siaji ubi yang kaujat. Siaji di bawah mandi aji de like heba. Siaji ya like hela. Malai bu dua babi oleh suro. Ekuar ngaga jila bi de. Siaji lobi ma dunia depan aro mafie cenau bu de. Dah berdua ya dapat hal eh. Eh luji de ya dapat ha. Jika lobi ma aro leong eda pi cenja de la. Mabih cincarau bu, cije bija dua dunia leh awen loko meluai jau. Baru ama udinu cangtai nuwa, pemani pemahan dai me, pemaru ya thongzan. Jali ya di dili lezai kue ni de, benazai kue le. Aje bayi nau bayi takah kue le, aje bayi an nacan takah bi, nau bayi an nacan bi. Bayang pi le suro, bonyi de jang pi de. Bonyi ya aje bayi nau bayi suro, prama bonyi de bahre. Siaro itu baju ala, jinjuro lezaro aima. Pertama siaro ala kanda, aisi siaro a, bobi le suanta do, dua jinjuro bogo apo, eran nabain pihdo aja. Hujaro iya yoyo naulare bogo a, dua barre yule yuwa. Rabi me luriya, siaji bi nacan kue wa. Aro aisi siaro iya ke di madrin do mazie so duga, tercah shui doare ka, du naubah doaro tercah. Aro nacan, ari ishe bagale, kekala nene jalaro. Nasib tak habis sampai. Nampak banyak lekuna. Jodoh ada siapa orang ini ada dua dua ia yang sahun awi me. Eri juali, di juade rero mahu bina juali macam ro. Tuh di lay duaara dausu. Nampak yang ni ada dausu. Nasib tak habis sampai. Kehai ro. Lebih banyak gua wa. Lebih banyak gua wa. Ujono yau deka. Raya niyo sejen. Niyo sejen o. Oh, ko dahine pe ko biar abo. Wah, siapa yang ni dekha? Siapa yang agra de, tu yang mule, tu yang pula luji de si. Dah jiji de ba, cakap saya kena say. Kopi biar dekha i. Dekha i tu siapa yang macam, nak bayar macam mama bu. Di lor siapa yang pula agra dia, hupa mah deng wen dah luja. Agra ni ada ya ba mula. Hei, maya bu, dulu le awal dah wen lah. Di baga deng biar dua hupa kalau tu je nak kelu ya ba romla. Ha, dua lu mesti ubi hari. Turu awak kerja apa dekah? Hobi jadi, adem ni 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 jenama mula.
Eri time re da. Aku ma phit da mho bu no be re ga. Phaya let the re ga. Aku shin sari boudra shin ma maulan sia ji ya kho ro a ma lai bu de. O ji lou bi do ma o ngwe khat ngwe le khwat ngwe le ma lou chin ma bu de. A lo twa ja ba so ro. Twa so ro hu wa le pyo de le. Duro twa yin ne duro ga sia ji ye de be ri ne lep bon de ri ni ya da mo lo. Duro nau chan ne tu wa a kong lai ma. A kong lai ma lo pyo ro ai sia ji ya ma so ye yin tu wa. ပါပြောလေသွားပေါ်กว่าတဲ့မင်းတို့လိမ်မာတဲ့កောင်းနေသွားရင်မိုက်တဲ့កောင်းနေငါးစီမြားကြီးလာကြအောင်မားတဲ့ပြောလားမပြောဘူးလားအဲ့တော့စဉ်းစားကြည့်လူများတိုင်းမှန်သလားမှန်ပါဘူးအဲ့ဒီဆရာကြီးရဲ့စကားအရယူပြီးသုံးရမယ်ဆိုရင်လူမိုက်တွေမြားကြီးရှိတယ်တဲ့လူမိုက်တွေမြားကြီးကြိုက်တဲ့ဝါဒရှိလားမရှိဘူးလားရှိပါဘူးခင်ဗျာအဲ့ဒါဆိုရင်ကဘာပေါ်မှာဟိုဒီမိုကရေစီစနစ်ဆိုတာတိတ်စိတ်ချရတာတော့
miara naina, da lumia ziwe kong in naina be, ke aido da le se chae la, se me chao, e dodo pia hotare ngaba di la jaro se chae la, se me chao la, eraga bogo ye mohodo, to bodi ya ye, bogo de ma se chae la, se me chao, mia mia ne ne, tua, tane, sompia che chalu meyao, e the bodi ya jaro, the bodi ya jaro se chae. The body are a man at the body are very much young lemon hobo. Get it all. A good dima, Siaji Chaurega, don't ujon or tile of Dida. Now that the Uga, Baguda Gizai and Nad. Baguda Gizai and Nagizai and Namu Nuega Nevido, Pilare Bogo, Namega Baguda called Mabo, Bounido, Baguda Gizai and Nad. Do Jarole Balota Malere, Ho Bogorillo Mobu, do at the Mio de Ponda Nidavada. Padama lesro loga ima azukonam yove shirare. Loga ima babe shile. Azukonam yove shire. Yesu ye, yesu ye, yesu ye, misu ye, lesu ye. Ah, but we have what is over your daddy liver. Miesu ye, yesu ye, lesu ye, misu ye. I do a subanazule, lesu. Eri lesu man not haga chana sing and namu do a tail like that. Chana Singh, Chana Jin, Chana Me, Singh Jin, Singh Me, Nagu Thay Lai Do Blau Pyo Thay, Chagu. Now so no do am a few minute thay am a yali, Adde ka ta zuu re, Adde ka ta khu re, Pong Lai Do, Khon Na Khu. Era Khon Na Khu Vae Shira Re, Yau Jare Mahima Re Shira Mo Phu Re, Yau Thu Re Le Shira Mo Phu Re, Phe Me Re Shira Mo Phu Re, Bama Ma Shri Phu Re, Di Khon Na Khu Ga Lue Yue Bama Ma Shri Phu Re. Di Khon Na Khu Ga Lue Yue Bama Ma Shri. I do Eddie Konaku, changing hard, Duroa, Biele, Mabia Bude, Duroa, Mabia Bude, the Kuna, the Ku Pielu, let me out, the Chipielu, let me out, Duroga, I'm yet dead, down to the low, Naraga, Duroga, Bion Lemishi, Mubara, Biesida, Mishu, who am Yonilo, where it, Tadamat had Wara, Bion Lemishi Bude, Dario, Bionle, on a Lolo Miau, I gave him a Ludiaga, Ludiago, Dan at Hoye, at Azukonakure, or Dan at Hola Dabere. Where did Dhani Thura? Luo Thura le Mami Wu de. Kaji Zambao. Tujara le Chau Siya Kao Na Ma Kao Na. Kumyu ne Wara be de. Dule Bilo Wara me le. Abhe Mishi Me Mishi Turo. Kumyu ne Wara ne Kha San San Bo. Yau Wara. Yau Wara. Pa Wara le. Yau Wara. Parav Yabo Dezo Vayo Daji Liba Ka Yau Diya be. Chanda Singh Esra le Yau Diya ne Vido Tamma Pya Chara. I don't know what that's really a mabamani tail like there. Tell I be the alumanakule, Konaku. Yo are di yo are the ma di Konaku alwe bama mishu. Di Konaku gata leve daya miabu. Pia leve pia miabu. De duro chinye. Di dime pielu le miao, talu le miao. Di lu never doani jarare. Do you are aga demu pini lama pinula? Kaido duga. Pa pilu erilu. Dilo Yuwarane, Ho Shim Yango, Dua Timbia Lesro, Azadaga, Dupi, Takela, Matakeula. Dakero, Dud Say Tema, Say Sinia. Dua Biora, me, Pitale, Daya, Miaugazo, Azadago, Dua, Mianada, Babido, Dilo Yuara, Mune, Dua, Biobia. I gave me a who was in I, Dada Boja, Dwayen. Dupi, Daya, Miauzo, Du Say Chanda, Mlamachanaula. Abe mishi wuga azukona miure azukona miure so daya miyabu dhane thule thuya miyabu soye. Aga ibe miya lekhan to bhoja doaye. Shemien chaite seyaji pido amla ma pido aula.
Jemian jayan tu lewe, niya thaya chong lebi bor, bondo ko ji bi bor sur. Eri lo jiwe je le pare, bayen o che ne ji bi ro dru a biora. Turo ye yusa ga lewe, eri dan yusa. Keri ro sen sa ji bare, loga ima, tu ga dwe da ga yo, tabo di a ji be dwe da. Pa tabo di a le? Yo tabo di a be dwe da. Lu di yao ma, yo di a ga shi da la ma shi u la. ยุติยาชีพเมเรยุโกมีบีพีเดตีเรศัยนันทิยาเลชีลามชีวิลาดูนันทิยาเจ้ามติยาชาวูเรยุเนนันเนชีเดเทกะบดุกะอุสาวนาเลสุโรนันทิยากะอุสาวนาเรยอจินไลดากวาสุราบากะอุสาวนาเรนันทิยาเซกะอุสาวนาเรซาจินไลดากวาเรบากะอุสาวนานันทิยาเซกะอุสาวนาเรดาเบเมตุเยอยู่วาระมานันทิยาเจ้าบาลา มาพิมพ์มันเนี่ยอ๋อแต่สีเดียวสุดเลยแต่สีเนี่ยสุดเลยวิญญาณสูบีโร่แต่คลีตคู่โร่เทไลดาเบ้เลยแต่แกดีดีจ้าจ้านันทิยากันซาเจดีมาตาเจดีบิวบินเจดีบ้ามามาเปล่าแกดีโร่เส้นซาจิยกแต่จีเป็นเล็กหันเนี่ยบอกเลยอ่ะเอาดาบอเลยดาดายามียาบุสุยนั่นเช่นตามมาว่าโคเช่นโคมาบอพากิวไซโดมันเลยเลยอากุโดสระสีเดียสีเดียล่ะมาสีโร่ อากุโดไม่ใช่ผู้พิจารณาไม่พิจารณาอยู่ละพิจารณาบ่อากุโดไม่ใช่ตัวลูกกุโดเลยใช่ไหนมาเราไม่ละตัวเราเจ้าผู้กองหน้าเบ้เลยอะไรอยู่ว่าร่างกายอะไรรู้อะไรสุขนามิโออาจารย์พิจารณาเรื่องข้ามาอาจารย์จะมีงาใช่ไหมฉันดาวงาไม่ร่างกายยังหันด้วยจูน้อดูไม่ร่างกายยังหันด้วยจูยังหันเวียนพาจูยา ตัวก็พิจิตรยาอเมริกาพิจิตรยาดูพิจิตรยาพิราดูพิจิตรยาพิราดูพิจิตรยาพิราอาจารย์จะตัดทบจ่ายละทบไม่จ่ายไม่เจน่าเลยเวสิเทกับบ้ามาพิโอมันนี่แต่เดียวเลยมาพิโอเป็นดีใจไม่ได้ได้เลยเปลี่ยนหาเกี่ยช่ะเออเอริเชียเยาวาระฮะเรนอยู่ดูวาระเยาวาระเยาโกตันเนี่ยอายุที่อาเขาโมเบเรดีมาชนะเสียงเย่ตาจีเลบานเนี่ยชนะเสียงเย่เวสีดะไอ้เราชนะเสียงเย่ยังบีโอกว่า นั่นเดี๋ยวจะเดินเลยเนี่ยโคเรสละเลยมโหบาบูสุดรอตู้อยู่วาระกันเลยเก่าหน้ามาเก่าหน้ามาเก่ามูอากูดีมาพยายามพยายามทาร์เรงอาวาดีลาเนี่ยจีไลเมสุยเองตู้จีมางาวาดีลาสุดเลยฮะสามเทมโมเย่ยาวนองบายเลยละปีเกเรเสียจีเดทามาว่างาวาดีลาสุดเลยดีดีจ้าจ้าด้วยละมาด้วยอาบูไม่รู้ดีเป็นกับยันเซนซาจีงาวาดีลาลงโจวินเลยบัวเรียลูดายลูดายลงโจวมลามาลงโจวมละ ใช่ฉันทำมันละไม่ฉันทำอุล่ะไอ้ดอกรอกว่าช้าระถ้าเป็นแม่กว่าช้าเป็นแม่ผมอายุมาเรก็ใจเด็ดดูเรก้าเลยชีดละไม่ใช่อุล่ะชีระบ่ชีโลดูโรยาดีโลยาระเลยไม่ใช่ยาดีโลยาบ่มละไม่ยาบูแกรีโรด่าปกูด่าเกษายนายาวาระน่าจะอุทาลาดีเร่เร่นิกันดะน่าจะปูด่านิกันดะน่าจะปูด่าสระน่าจะปูด่ากะที่ ก็เชื่อใจยาดาบ่นี่กันดาดูยังมีคนเหนื่อยก็ไอ้กี่วัดด่าลูกเขาเลยไอ้กี่วัดเดน่าไอ้รอเชื่อมียังก็ตัวพี่รออาจารย์ตากาไอ้กี่วัดเดน่าเชื่อไอ้กี่วัดเดน่าเลยไอ้ยังหันดูยังหันดูยังจินตุเนี่ยขามาเลยโลกามาลูเรียดับยังยามิวมิวเจ้าดับยังยามิวมิวเจ้าโลกายมิวมิวเจ้าจูเรียยาจาราชีเลยยังหันดูมาเลยไปเลยดูรู้ยังจินตุมูเจ้าจูเรียยาไหนนั่นล่ะลูกมีเลย ถ้ามีญาติเราไม่ได้ไม่รอถ้ามีญาติเราไม่รอนี่กันนะนาราบอกว่าเลยดูเพี้ยเชียพี่ละไปเลยดูเลยดูเพี้ยเชียพี่เลยดูว่าพับเบลเลยเดมินจีเลยดูว่าสังสียาเมียเลี้ยมิโอซีเลยสังสียาเมียเป็นเลี้ยมิโอเลยเลี้ยมิโอเยเอโกมันดาวาบูเลยเยเอโกมันดาวาตัวเราก็ไปเลยอยู่ซาเลยสุดรอดีเยเอเรมาโบเรซีเลย เยเรมาโบเรชิดเอาดาวยังเอริโบเรโกได้ยาวเด้อเยเรมาโบมาชีลามชิวละเยเอดาวยังโบมาเร่ตีจีกงเล่เมร์เอริโอโบมาเดมาโซโลดูอาบาลูเลยจ้ะเยโอโจเชบีมาดาวะบาทูเลยโบรามามาโซล่ะโอเลเลมาโซโลตรงทางเนี่ยดูโลพีน้าฟ้าเนี่ยเอาโดเรตัวโดเรตัวพี่เราเทนตัวคุยจ้ะ เทนัวคุยเราเทนที่เป็นที่เป็นเลยนะดูอาที่เป็นเลยล้วนเลยนะพิจารณาพิจารณาไปดูเลวอดเด่นเด่นเด่นตรงตรงว่าจันตรงตรงว่าจันเราดูพยาบอดได้ไทยได้ไทยมีดูแกน้วนเลยได้บอดได้ไทยไอ้ตรงตรงว่าดีได้ไหม
ထားခဲ့လို့လည်းမဖြစ်ယူသွားမယ်ဆိုတော့သူကသူ့တာဝပြောတယ်နားရေးတယ်အဲ့ဒီထင်းတော်ကြီးငါပခုံးမော်တင်ပေးလိုက်ကွာတဲ့အဖေဘာဖြစ်လို့လဲဆိုနွားတွေ၄မှာဆိုလို့တဲ့သူကလဲဖို့တက်ထိုင်နေပြီတော့ဒီထင်းတော်ကြီးပခုံးမော်တင်ခိုင်းတယ်စိတ်ထဲကဘာဖြစ်မှာဆိုလို့နွား၄မှာဆိုလို့တဲ့သူကအဲ့လိုဖြစ်နေပြီအခုလည်းပဲရေးမှာပိုးတွေရှိတဲ့ခါကျတော့တောက်လိုက်လို့ရှိရင်ဒေသွားလိမ့်မယ်တ
Kayaido dua tu yusaga dua le tu jauh lau dah bape. Ye o perere. Nampak cakap tu makam gua kah balas ro. Alon zon do makamu go perere. Ha makamu alon no dua perar. Alon zon do makamu go perere. Sang siya meya. Nampak cakap alon zon do makamu go perere dua jauh ne. Di mak alon zon do makamu mar. Lumiau ya yau deh. No lula ya yau deh. อ๋อลงจากนั้นมะกอมุโกเปเร่ลงจากนั้นมะกอมุโกเอริโลเปเร่ด้วยเจ้าลงจากนั้นมะกอมุมาลุ่มยาวเชียนสุดเลยทบอดีอาเล่พี่เด้อเลยอ๋อลงจากนั้นมะกอมุโกมันเล่าว่าวูมันเล่าได้ด้วยลงจากนั้นมะกอมุมากินเลยลงจากนั้นมะกอมุมาลุ่มยาวเด้อเอริโลทบ่าวว่าอาเปียนดูว่าสามสี่เจ้าอย่างเด้อดีกากาโร่พระธรรมดิเชก้าเยี่ยงกูเปจินเจ้านากาโร่ Makamu syangjian pih, duroga makamu go kini awal lobi bi, makamu go, makamu ye lo ya go, yau bi lo dilo piolai dah. Makamu longzong go damye deh dua, makamu longzong ma duroha lo kene dure, makamu ne macam ne dure, nara ka makamu ga ni ma lumiau tuhare dure lo, eri lo, tamaja, tamade ka, eri jang piolai ka, azad daga. Tu di sini naga jangan doye jo, hoga zongzi ya me ya limiu suro. Tu di sini hau ya la, mahu bu. Tapi me eri ni ganda nada bauda mahawira jain juara ha. Paya letih kani sa bido, aku cinti yang dua di de, aku cinti yang di de. Pabelo di le suro jene badari juara di le sayen duga, magau nago de. Paya me sura cega. Luria kau na cai lah, makau na cai lah. Kau na ubeh cai dah, makau na payah mesuro, tapoh cai lah macam awal lah. Cara, eri cekah, luria tapoh cara cek li paniro. Gu jengwa rasura, aku dah di dongsi deh. Ni kan dah nada bodoh mionu eri. Awo moja bu, takah bodoh pada poh ini bu, di baka maya na poh ini, time poh ini takah tuan li lah jadi. Teroga awo mo bu, di lupa lundi lere neja. Lehema samri dami ya koma wo cembau dan leh terkut har. Asal ura bari lewe, duroga awo dah muda asal uaro, duro kain siya iya ro, dewa dekha daily tu boh miu bawe. Macam ni aja, oh tak eliri ni erlo ni. Emalia si mili ni tu abih thona birale tuir. Duro madani le maru. Tapi me duro uara ma, dagari ya, lura pogori ya, duro ko. Kangom bapa je ne, sobi do leza jare tu, sahui je sahui thara le, ji je. Paya yau tu ji je le si de, paya. Agu di baka paya ne, maya na, eri jaim paya ne ya, khasen sen tu de. Timlingu je thai, tapi me baham tu le suro, jaim paya de ka, awo ma pau. Agu bagam ada khad leja ya, bagam paya de ma yoni thari si. Tadi thaji en di le me. Tapi paya de soye, awo. Papa le wadah dulu be, dulu ya kan aku re loan teri bone ye, era bapa ya le, jaim paya, bagam paya re ma, di jaim paya ne di baga yoga sendiri ne yoni rasi, ho malah di time tama apa yang kalan langaji ye, di baga, aku bodoh badari kau gua re yoga sendiri ne, kan sendiri me tuja, kiri lo belo yanga, mirari cah mirari Azro azadata ka taboja mla maja. Mera ka yahanu ya chupshira ka saungziya me ya lemyo suro. Habi me tabo maja bhe me duwa bhamma mabiyobe ne piyangera bhe. Bhamma mabiyobe ne piyangera. E du maara kuna bhyoge de kaungkwa khali ka makaumbu go shaumha sura kwa khali shi la mishi ula. Shi de. Nau da che nau so yuma seyajita u garo. Tengzia bela tha bauda, kuna biogere, toro mai de bogo jisra.
Torogo tinya mesirah tujilo sabire maro madan dina. Tujaro belo juara sile. Belo juara sile zoro azarda biyenga hari. Tensia bela tha bouda than yaude kama. Tiajiye. Yahanu ye. Yana ine jo. Pio nai madala zoro. Dua babio le. Ngagore ludiyoga. Tabado loga shidala lo. Tabado loga shidala lo. Mege me so yene. Tabado loga shide lo ngaga yusage me so yene. Nga tabado loga shide lo pi mere. Dubyo bunga. Tabado loga shidala lo mege me so yene. Duga le tabado loga shide lo. Tenge yin yusage yin. Tabado loga shide lo nga pi mere. Dabi mere. Dobi mere. Ngagare, eri lo le majuure, di lo le majuure, ho lo le majuure, di lo ho lo le majuure, handu lo bawa. No, di lo ho lo le majuure, di lo ho lo maho bu lo le majuure, ha? Agolong show go na, ma show go na. Show go na, era, solo yin ha, davado loga zara, nao bawa shi la, nao damalong loga shi la lo me yin, tu ha, shi de lo yusha yin, tu bulo piem le, shi de lo piem me re. Shirelo tu sei tema tene zoin shirelo pi mere dabi me so bi naga dabi me di lo leng ham yu bu guare ho lo leng yu bu guare di lo ho lo leng yu ho lo di lo yu bu leng ma ho bu de so ro a gong shou gong o no era ba pi ang lo da shou ang lo da shou ang lo yin lu de ya jai la ma jai yu la jai de me lu de ya shin ni ma jai yu po tu ro so na ka ma ji yu ba pi shin ni da ho a pyu yaw yin Yang zong hui la ji wa la de cha ji da. Aku ke ka arha be, shou wang lo yin ta po cha. No? Aku miyama bi te chen ni rao ma cha re, aku nao po la ra ho. Ho po go re, yota ma mui su ra. Eh, te ta po cha cha ra ka re. Pahari le ma di wu shi, shi ya bong ni o, nao ka gita da ni gita ri o, a gong so ni ra. Eh, ay do lu su ra, shen chai la, mchai. Tamin jue ji ba la, piu rei jue hien biyo ra po. Hien sa wang jue no, tabo cha la ma jau la. Shou wang lo yin, tabo cha cha, da daba wa taku ni ne ba. Da omu lo piya ka, shin shin lin lin piyong, yehan ta ngari ma, dengang ka, bane yang piya le. Da yang ne, jodo chong dong, piang dong piya de, lo lo miyao. Di ya re, zabin go po zan, miu miu lo ma su lo, karo yi ta. Ke ai do, shin da la ma shin la. Tegero shinlin jin ha dabawa ma shinna ga bobi do lulla de ejan ne sura shi de. Toto lude ga do shinna go dabo ma jau ba lo ja le. Shou wang lo ja. Salong le de ye ta shinlin le ye ta jilu kao ne ju. Te te me ku ingle salong ma pan salong sura de ya. Kao gui de roma akra de tuye bu ba le me. Ujo nyari ma tuye de salong yo yo dain na me ye bu. Salong ni a dao ma ne da lo ka de. A te de ke de tuwa lo. Tuwa la ma tuwa la. Eraji, payah malay be erari gombare. Payah lebe sen-sen le, uzino tiri lenga tuare kama, coba senyur dia, dah izai jantara. Apiu yang le, piu tu, tilo temengui thai ni de, bahama mbau. Amiama bi majar orang kare, zabu beri cokhan so, kama, pari lembri pare, sembian le wadlo le seluai dia. Payah dah apiu ma erlo soin, toro doka yang me. Tu dua kali lau show mula mshow la. Tapi memang bayar mahar hari panai lama panai ula, padure lalu thara, lude mahu di mama biar dure lalu dah, luar le kue biau ma, diri lengaroh malu, thayan le lalu deh, thayan le mama ne niro, bayar mah neyo deh so cundet deh balam bau la, kau mama le cundet deh bare, naukam background le cundet deh ne, hello ziri berhore so le di luar le, bayar jangan ni le sulle mojo. Takaré panso pandang, oh show ni dah ber, no, cincin lilin masih jauh. Padu ye saya guru le, duri ye saya guru le. Era saya guru ni dulu bongbolai dia kah, paya elu ten wajara, dah paya ber elu ten lama ten mula. Ten eh, eri mah jauh tu dia, takali, ujono mengon thana gua di birga niga thana gua ni ronga, paya biru lir mah, paya yau pasin duri thare. Biru ni kan dua ni, paya cuci paya ni letih mah cek liri pan, pali ni le, cek liri, di cek paya yau lara le mesti juga, eram urusi deh,
ောင်းမှာတခါတခါတယောက်ကလာလူရယ်ဘုရားဘုရားကအပေါ်မှာဒီဥကောင်းထက်မှာအချွန်ကြီးတစ်ခုပါလာဘူးလုံးလေးကျန်တဲ့နေရာတော့ဘာမှမပေါ့ရိုးရိုးပဲအဲ့ဒီမှာလာတတ်တာဘယ်သူကဘယ်လိုတတ်လွတ်လိုက်လဲတော့မပြောတတ်ဘူးကဲအဲ့တော့เนาะစဉ်းစားကြည့်စိတ်ကူးစိတ်တန်းနဲ့တွေးကြရလောက်ကြရှုပ်အောင်လောက်သလားရှင်းအောင်လောက်တာလားရှုပ်အောင်လောက်တာရှုပ်အောင်လောက်တော့ကြိုက်လားမကြိုက်ဘူးလားကြိုက်တယ်အခုတရားသမားတွေကြတော့တဲ့တတိထားကြည့်နော်တရားသမားဆိုတာရှုပ်လို့မရဘူးတရားသမားကရှုပ်လို့မရဘူးရှင်းလေကောင်းလေပဲယောဂီတွေရဲ့ကျင့်ဝတ်မှာအမှုမများစကားသိမ့်စီစောင့်စည်းဣန္ဒြေအိနေနိုးကြအစားမကြည့်တယောက်ထီးနေတဲ့တယောက်ထဲနေတော့ရှင်းလားမရှင်းဘူးလားအစားမကြည့်ဘူးဆိုတော့လည်းပဲလိုတလောက်စားတဲ့ဆိုတော့ရှုပ်သလားရှင်းသလားရှင်းတာပေါ့အမှုမများဘူးဆိုတော့လည်းရှင်းလားမရှင်းဘူးလားစကားမများရင်လည်းရှင်းလားမရှင်းဘူးလားဟာယောဂီတွေကျင့်ရမယ်ကျင့်ဖို့ဟာအကုန်လုံးရှင်းလင်းရေးလောက်ထားတာဘာလောက်ထားတာရှင်းလင်းရေးလောက်ထားတာရှင်းလင်းရေးလောက်ထားတာအဲ့တော့မူကိစ္စမများဘူးကွန်စာဆက်လိုက်တော့အစားရှိသည့်ဖြင့်အချားရာတွေအားလုံးမောဟိုဆက်ဆက်ဒီဆက်ဆက်အဲ့ဒီကိစ္စအားလုံးမများရပါဘူးတဲ့ရှင်းအောင်လုပ်တာလားရှုပ်အောင်လုပ်တာလားရှင်းအောင်လုပ်တာစကားမများရင်လည်းရှုပ်မလားရှင်းမလားရှင်းတာပေါ့စောင်းစည်းအိမ်တွေတဲ့နောက်ပိုင်းဒီထဲမှာပါလိမ့်မယ်ယဟန်တို့ရဲ့ကျင့်ဝတ်မှာရှေ့ပိုင်းလေးမှာတိုးပြီးတော့ယောဂီတွေရဲ့ကျင့်ရတဲ့အတိုင်းပဲအိမ်တွေ6ပါးဒွါရ6ပါးကိုစောင့်ကြရမယ်စောင့်ရှောက်ကြရမယ်လုံခြုံအောင်စောင့်ထိန်ရမယ်ဆိုတာပါအောင်မယ်အဲ့ဒါလေးကတော့နောက်ပိုင်းကျမှတွေ့မှာကဲဒီတော့အခုကြည့်တဲ့ပကုဒ္ဓအဲတင်ဇေယဘေလတ္ထဗုဒ္ဓဇကားကိုဘယ်လိုလောက်ထားလဲရှုပ်အောင်လောက်ထားတမလွန်လောကရှိသလားတဲ့အဲရှိသလားလို့မေးခဲ့ရင်တဲ့ငါကလည်းရှိတယ်လို့ယူဆမယ်ဆိုရင်တဲ့ငါရှိတယ်လို့ဖြေမှာတဲ့ရှိတယ်လို့ယူဆရင်ဘယ်လိုဖြေမလဲရှိတယ်လို့ဖြေမှာတဲ့ဒါပေမဲ့တဲ့ငါကဒီလိုလည်းမယူဘူးတဲ့ဟိုလိုလည်းမယူဘူးတဲ့ဟိုလိုဒီလိုလည်းမယူဘူးတဲ့ဟိုလိုဒီလိုမယူဘူးဆိုတာလည်းမဟုတ်ဘူးတဲ့ဆိုတော့ဒီလောက်ရှုပ်တာတော့ရှိသေးလားဒါပေမဲ့လူတွေကအဲ့ဒါဆရာကြီးကတော်တော်ညံကြီးတာပဲတဲ့အဲသူ့ကိုမိအောင်ဖမ်းလို့မရဘူးဆိုပြီးလှုပ်တာသူ့ကိုဓာတ်နဲ့ဖမ်းလို့ရလားမရဘူးမိအောင်ဖမ်းလို့မရဘူးဆိုနောက်တခါမေးသေးတယ်တမလွန်လောကရှိလားခုနမေးသလိုပဲအဲတမလွန်လောကမရှိဘူးလားမေးရင်လည်းပဲဒီအတိုင်းပဲဝေးလေကြောင်ပတ်လှုပ်လိုက်တာပဲနောက်တခါသေပြီးရင်ဖြစ်အောင်မလားဆိုလဲဝေးလေကြောင်ပတ်လှုပ်လိုက်တာအကောင်းမှုကုသိုလ်မကောင်းမှုအကုသိုလ်ကံတွေအကျိုးဝိပက်ရှိသလားဆိုရင်လည်းပဲအာရှိတယ်လို့ယူဆရင်ငါရှိတယ်လို့ပဲဖြစ်မှာဒါပေမဲ့ဆိုပြီးတော့နောက်ကခုနာပြောတဲ့အတိုင်းပဲပြောပြန်ရောကဲအဲ့တော့အရာအလုံးကရှုပ်ထွေးသွားရှုပ်ပွန်သွားဘူးလားချုပ်သွားတယ်ဒါပေမဲ့ရှုပ်တာကိုသဘောကျတဲ့ပုံကွာရှိတယ်ဒီဆရာကြီးကတော်တော်ညံကောင်းတာပဲသူ့ဖမ်းလို့မမိဘူးကွာဆိုပြီးအဲ့လိုစကားနဲ့ချုပ်လို့မရဘူးဆိုပြီးတော့သူ့ဆရာတင်တဲ့သူတွေကရှိသလားမရှိဘူးလားအဲ့ဒါမိမိတို့တတိထားကြည့်ရင်သူ့ရဲ့အယူဝါဒကတည်တည်ချာချာစဉ်းစားကြည့်တော့ဘာကိုမှမယူတာတဲ့ဟမ်ဘာကိုယူလဲငါဘာမှမယူဘူးကွာလို့ပြောရင်တလုံးနဲ့ကြတော့ဟန်မကြဘူးလေဟန်မကြတဲ့အခါကျတော့သူ့သွားမေးတယ်သူ့သွားမေးဝိလဲကြောင်ပတ်လှုပ်လိုက်တော့သူ့ဘာကိုယူတယ်ဆိုတာသိသေးလားအဲ့တော့ဘာသာမဲ့ဝါဒခေါ်တယ်ဘာဝါဒလဲအခုရှိတယ်ဘာသာမဲ့ဝါဒတွေဘာသာမဲ့ဝါဒတွေဘာဘာသားမှမယူဘူးဘာမှမယူဘူးဆိုတာအဲ့ဒီဆရာကြီးအဲ့ဒီဆရာကြီးရဲ့သဘောတရားပဲတဲ့ကဲသူ့မေးကြည့်လေခုနမေးတယ်မလားခုနပြောတယ်တမလွန်လောကရှိလားဆိုရင်ငါရှိတယ်လို့ထင်ရင်ဘလို့ဖြစ်မလဲရှိတယ်လို့ဖြစ်မှာတဲ့ဒါပေမဲ့ तू ရှိတယ်လို့ဖြစ်လားမဖြစ်ဘူးဒါပေမဲ့တဲ့ तू ပြောတာငါကဒီလိုလည်းမယူဘူးဟိုလိုလည်းမယူဘူးဟိုလိုဒီလိုလည်းမယူဘူးဆိုပြီးတော့ तू ဖြေလိုက်တာနောက်ဆုံးဘာယူတာရှိသေးဘာမှမယူတော့ဘူးတဲ့အဲ့တော့သူ့ရဲ့ယူဝါဒကဘာကိုမှမယူတဲ့ဝါဒဖြစ်သွားတယ်။ဘာကိုမှမယူတဲ့ဝါဒ။ဒီလောက်လေးပြောလို့ရှိရင်ခုနလူတွေကဘယ်ကြိုက်ကြဘယ်ထင်ကြည့်ကြ။ तू အဲ့လိုရှုပ်အောင်လုပ်ပြီးထားလိုက်တော့ तू ဘာမှအယူဝါဒမရှိဘူး။ဘာကိုမှမယူဘူးဆိုတာပေါ်သေးလား။မပေါ်တော့ဘူး။ဒါတောင်ဦးဇင်းတို့ထုတ်ပြောလိုက်လို့ဒါထုတ်မပြောရင်နားထောင်တဲ့သူတွေဒီဆရာကြီးကဘယ်လိုကြီးလဲမသိဘူး။ဒီလိုပဲတွက်မှာ။တွက်မလားမတွက်ဘူးလား။တော်မှာသူ့သွားလဲမေးကုန်မေးဘာနဲ့မေးလို့ရမလားဘယ်ရမလဲ तू आ လက်ပတ်ပြီးပြောထားတဲ့ဥစ္စာဟာမရှိဘူးလို့လည်းမပြောဘူးရှိတယ်လို့လည်းမပြောဘူးရှိတယ်လို့လည်းမယူမရှိဘူးလို့လည်းမယူရှိသလားမရှိဘူးလားလို့လည်းမယူမရှိသလားမရှိသလားမဟုတ်ဘူးလို့လည်းမယူဘူးဆိုတော့အဲအဲ့တော့
Kedi do re ku badame wara damari lu babe re dua bagoma majure pogo. Bago yule, bagoma majure pogo. Kukele shi lam shiula. Tajo shi de. Tajo boda bata ni sawezo api na bama majuro. Agresia italania ni dro bada dro amia. Tebe bada le ma bianche aido bama majuro buguasura badame wara re shi jare. Palame wara shi endro meji dro bayule so ye kusi aido be. Bagoma majure the bobe piamabe. Ke bauma majuru soro. Choji de kamare. Payaye deya tabawa. A seaman. Didiari ne kaji de kama. A jongshi in Bajile. A joshi. A jongshi in joshi da. De chalam de chaula. De charabo. De charabo. Mimido satin tare dress a patada. Satin yinga jong. Sabata daga. A jo. A jong ne jo a tin chalam tin chaula. ปุราณกาตบาสิอาจีกาดีโจเตยะสรอะตุวะตะตุผิดฉินโลผิดตาเดอะตุวะตะตุผิดฉินโลผิดตาโซยิงสามัจเจเพเนสาตะมาบ่ตะมะละมะตะอูล่ะมะตะบูดาใบแม้ปุราณกาตบากาตุอยู่วาระยะอะจ้องแม้กันแม้วาระโซยิงบ่มาไม่ลุเนตุวะตุผิดตาล่ะผิดล่ะราโจวะตุวะตุเบ้ล่ะราเฮ้ยล่ะอะดีสรอะเป็นไม่ใช่เบเนอะดีตีบ่มล่ะไม่ตีบ่อะเป็นอ่ะจ้อง อดีกาจูเอดาใบแม้ตะชู่อพอยันเลี้ยหลอกเว้บ้ามาไม่ติเลดันจาพันเตียนาสุดรู้ตูเมียบอกได้สกาตูเมียภาษาพญามาลั้นซ้องเนี่ยปกกฎเรียก็ปุราณกาตบะเยวาระจ่ายไหนดล่ะไม่จ่ายไหนหูล่ะจ่ายไหนน่ะบ่เด้ไม่ติได้ตูก็จ่ายจักมาบ่เด้ญาไม่ရှိได้ตูจ่ายไหนล่ะไม่จ่ายไหนหูล่ะมะซินซาได้ตูจ่ายมะล่ะไม่จ่ายหูล่ะจ่ายตาบ่เด้นอกแต่คามักลีกอตาลาจ่าတော့แลบ่าပြောแล မက်ကလီကောတာလာရဲ့ယူဝါဒကမနေ့ကဗာပြောထားလဲမက်ကလီကောတာလာအဲသူကအချိန်တန်ပြီးသွားမှာစင်ကြယ်သွားမှာတန္တရာကလွတ်သွားမှာတဲ့ဟာသူကြတော့အကြောင်းအကျိုးတွေဘာတွေရှိသေးလားမရှိဘူးအကြောင်းအကျိုးရောမရှိဘူးဘာမှလုံးမနေပါနဲ့ကွာမင်းတို့လူမိုက်ပဲပဲလူလိမ္မာပဲပဲအဲရှစ်သိန်း၄သောင်းတော့ကကဘာကြီးပြီးသွားတဲ့အခါမဟာကကြီးပြီးသွားရင်ပြီးသွားပြီးစင်ကြယ်သွားပြီတဲ့ကဲအကြောင်းလဲမပါဘူးအကျိုးလဲမပါ
ော့အကျိုးကိုပယ်တာတဲ့အာပြုလုပ်တဲ့အကျိုးမရှိဘူးလူလည်းအကျိုးမရှိဘူးကွာနော်လူလည်းအကျိုးမရှိဘူးလူလို့အကျိုးမရှိဘူးဆိုတော့အကြောင်းကိုတော့သူကမပယ်ဘူးမင်းတို့လှုပ်ချင်ရလှုပ်ကြဘာအကျိုးမှရမှာမဟုတ်ဘူးပြောရရောက်လားမရောက်ဘူးလားသူကဘာကိုပယ်တာလဲအကျိုးတရားကိုပယ်တာတဲ့ဟောသူတို့၃ယောက်ကအကြောင်းပယ်အကျိုးပယ်အကြောင်းအကျိုးပယ်နေနောက်အခုဒီနေ့ပြောတဲ့ပကုရာကိစ္စရဲ့နာကြတော့အမေးတာတခြားဖြေတာတခြားအကြောင်းလည်းမပေါ့အကျိုးလည်းမပေါ့သူကဘာထပြောလဲအခုနှစ်မျိုးသောအစုပဲရှိပါတယ်တဲ့ခုနှစ်မျိုးသောအစုပဲရှိပါတယ်တဲ့ရုပ်လောကရုပ်ဝါဒီသမားဘာဝါဒလဲရုပ်လောကရုပ်ဝါဒီသမားရုပ်ကိုပဲအဓိကထားတဲ့နန္တရားကြောင့်သူဘာမှမပေါ့ဩဒီထဲမှာနိဂန္ဓနာတာဗုဒ္ဓကြတော့နည်းနည်းကောင်းကွက်ကလေးရှိတယ်မကောင်းမှုတွေကနေရှောင်ရမယ်သောတော်လည်းပဲသူကအဓိပ္ပာယ်မရှိလာတဲ့ဟိုရေအေးကိုပယ်တယ်ဆိုတဲ့ကိစ္စပါနေလားမပါဘူးလားမကောင်းမှုပယ်တဲ့ကိစ္စတော့ကောင်းလားမကောင်းဘူးလားကောင်းတော့ကောင်းတယ်တဲ့သူကစောင့်စည်းရမယ့်၄မျိုးကိုပြောပြတယ်သူလည်းပဲအကြောင်းရဲ့အကျိုးရဲ့ဟုတ်ရဲ့လားမဟုတ်ဘူးနောက်ဆုံးပုဂ္ဂိုလ်ကတော့ဘာယူဝါဒရှိလဲဘာမှမယူတဲ့ပုဂ္ဂိုလ်ကဲဒီတော့တဲ့မိမိတို့ဒီနေရာမှာသင်္ကန်းစာယူရမှာကတဲ့ကဘာကြီးပေါ်မှာဖြစ်တတ်တဲ့လူတွေရဲ့အယူဆလူတွေရဲ့ယူဝါဒဘာကူမှမယူတဲ့သူလည်းရှိလားမရှိဘူးလားအကြောင်းပယ်တဲ့သူလည်းရှိလားမရှိဘူးလားအကျိုးပယ်တဲ့သူလည်းရှိလားမရှိဘူးလားအကြောင်းအကျိုးနှမျိုးလုံးကိုပယ်တဲ့သူလည်းရှိလားမရှိဘူးလားရုပ်ဝတ္ထုတွေကိုအဓိကထားတဲ့ပုဂ္ဂိုလ်လည်းရှိလားမရှိဘူးလားခုနပြောတဲ့စောင့်စည်းခြင်းဆိုတာအဓိပ္ပာယ်ရှိတာနဲ့မရှိတာနဲ့ရောပြီးတော့စောင့်စည်းခြင်းဆိုတဲ့သဘောတရားနဲ့အဲ့ဒါကိုအဲ့ဒီလိုယူဝါဒယူတဲ့ပုံကိုလည်းရှိလားမရှိဘူးလားရှိတယ်တဲ့အဲ့တော့မိမိတို့အဲ့ဒါလေးကဲခတ်ကြည့်ရကိုကိုကိုလည်းကြည့်ငါတို့ကဘယ်ဘက်များစောင်းသွားတယ်လဲအကြောင်းအကျိုးမမြင်တော့တစ်ဖက်ဘက်မှာသွားတင်ပါပဲတဲ့တင်နိုင်လားမတင်နိုင်ဘူးလားတင်နိုင်တယ်ဖခင်ကတော့အကြောင်းရှိရင်ဘာရှိမလဲအကျိုးရှိအကြောင်းအကျိုးကိုဟောခဲ့တာအစကနေအဆုံးထိပဲပရိစ္ဆသမုပ္ပါဆိုလည်းပဲဘာနဲ့ပါအကြောင်းနဲ့အကျိုးပဋ္ဌာန်းဆိုလည်းပဲအကြောင်းအကျိုးပဲသစ္စာလေးပါးလဲအကြောင်းအကျိုးပဲတဲ့ကံနဲ့ကံကြီးကျိုးတရားဆိုလဲ
အကြောင်းကျိုးပဲတဲ့အကြောင်းကျိုးလွတ်အောင်ဟောတာရှိရဲ့လားရှိပါဘူးဖရာရဲ့ဝါဒကဒါပဲတဲ့အကြောင်းကျိုးတကယ်လည်းပဲခုနပြောသလိုအပင်ကြောင့်အသီးသီးတာဟုတ်သလားမဟုတ်လားအပင်မမရှိရင်အသီးသီးပါမလားမရှိပါဘူးအကြောင်းမရှိရင်ကျိုးဖြစ်ထုံးပါမလားမဖြစ်ထုံးဘူးအကြောင်းမရှိပဲကျိုးမဖြစ်ထုံးဘူးအကြောင်းကပျက်စီးသွားလို့ရှိရင်ပြောက်ွယ်သွားရင်ကျိုးတရားလေပျက်စီးပြောက်ွယ်မှာပဲ သူသွားတော့အကျိုးပေးသလားမပေးဘူးလားမွေးလာတဲ့မိဘတော်သေးရင်သူမွေးလိုက်တဲ့သားသမီးကရောရှင်ပါမလားမရှင်ပါဘူးမရှင်ဘူးမွေးလာတဲ့မိဘကတော့သေးရင်သူမွေးလိုက်တဲ့သားသမီးကရောရှင်နိုင်ရဲ့လားဟုတ်ပါဘူးဟောမူရင်အကြောင်းကအသေးအကြောင်းဖြစ်နေတော့သူစီကနေဆင့်ပွားလာတဲ့ခါလဲရှင်နိုင်မှုရှိပါမလားရှိပါဘူးအဲ့ဒါကိုလောက်ကြံပြီးတော့ရှင်သန်ထမြောက်ခြင်းဆိုတာတွေကရှိကြပါတယ်လေရှင်သန်ထမြောက်ခြင်းဆိုပြ
ကိုကြိုက်တာမကြိုက်တာအပြစ်တင်ဝေဖန်တာမဟုတ်ပါဘူးညောခရစ်တော်ကလက်ဝါကတိုင်မှာတတ်ခံပြီးဒီနောက်ဘယ်နှစ်ရက်ကြာမှာရှင်သန်ထမြောက်သွားလဲ၃ရက်ကြာမှာရှင်သန်ထမြောက်သွားတယ်တဲ့ဒါဦးဇင်းတို့ဖားရမှာအဲ့တော့လူတွေကရှင်ကျင်သလားမရှင်ကျင်ဘူးလားရှင်ကျင်တယ်ရှင်ကျင်တော့မရှင်ရင်လည်းပဲဘာလုပ်လဲရှင်အောင်လှုပ်တာပေါ့တဲ့ကိုစိတ်ကူးနဲ့ကိုရှင်အောင်လှုပ်ကြတာလေ အဲ့တော့ရှင်သန်ထမြောက်ခြင်းဆိုတာအခုဦးဇင်းတို့တော်တော်ဝါကြာဦးတယ်။ဒါမင်းရဆရာတော်ကြီးပြန်တော်မူပါတဲ့အခါအလောင်းဟာရှိသေးလား။ရှိပါဘူး။ပျောက်သွားတယ်လို့ပြောတယ်။ပျောက်သွားရင်အဲ့ဒါရတာပေါ့။ဆရာတော်ကြီးဘာဖြစ်သွားလဲဆိုတာရှင်သန်ထမြောက်သွားတာတဲ့။သူကြနည်းနည်းကြာရင်ကြာမှာပေါ့။တလားလောက်ကြာမှာပျောက်သွားသလားမသိ။အဲ့လိုလှုပ်လိုက်လို့ရလားမရဘူးလား။ပျောက်သွားမှာကိုပျောက်သွားမှာဆိုတော့ပ
Erago, daga, hobaga, tabawa, pa, divaga, padaye, neapi, and biobiat. Bizano ima, chauma, horoma, pietuage bude. Hu boro boro is re, kesari, jabujali. At the iteration, dress of vidole, bionija. The joy of the tradition, tradene, druadru, biojara, dru loga, dru wara, shija. Horoma, uzino, nyari dabaga, siaro idaba. Bizano mami bau, dodo du, king ere, lanido, chungea dire. Chongzure, yualian, yang no miogo. Namain jojo laushime. Erago, o de po bido, o de donye si bikina. Eri yuan in yang no mioti yaude. Chongzuma piari de. Eziaroa bongi, luriale genio. Di yang no miotu miotaria, horonga yang noa bisi liboli. Tidili, era genio jareka. Do. Genio Yarawa shipping with his Yarawa, Bonogo Gida Yarawa, Aralo Genio Lizaja. Yaroga do Nyate Daga Laro Pianjuada, Danjuada, Huma Yama Piano Musha Balio. Piano Musharo dia su vido deadwaja, Yano Naria, deadwabi, Yaro Yogula Pian Yume, Dima, Mita Joja, Yaro Genio, Yahua Bimla, Mabebu, Durogale, Duro Neda, Durole Genio Rabe, Durobe Mita Jojame. ถ้าเป็นพ่อพี่แม่ตัวเท่านั้นได้ตลอดนั่นล่ะตรงนั้นทาราทาราดีอะยังนู้นว่าตัวเรดูดีอะยังอยู่ไหมที่เราโยกละก็ยังอยู่ไหมยังอยู่ไหมส่วนวิโรเชียนอาโบเชียนสีโรดูโรเกะขัดจีเดค่ะโยกละเทท่าเรียกเขาเชียนนี่ดีกงเกะขัดเกะขัดวิโรแต่เนี่ยมาเอริอาโบกุริมดีอ่ะเอริโลเขาอันดูโลดูรับเอ็ดดูโลวิโรยัดในเนจานยองละ ตัวเปลี่ยนโลกเส้นโลกบีเดียขามาไอ้อาสาวเนี่ยยัดได้ไอ้ยัดได้ไอ้วิโรตัวเสียรอยกุลาโกอ่ะเขาเนี่ยเละละเกะอ่ะลูกจีเนี่ยหัวก้าชีเรฮันเนี่ยเลวิท่าเกลัยจ้าท่าวิโรตัวก้าเปลี่ยนมาตัวก้าหันสองบ้านเนี่ยวะตัวจ้าจ้ารอมาดูเลยจ้าวิโกเปลี่ยนน้องเมื่อสูบเปลี่ยนไรละเปลี่ยนลาบีดีไปเลยยังก็ยังนู้นเลยจ้าอะไรมีแต่จูบวิโรซีรีบาเดบไรเดะ อายุเบี้ยสูบวิโรจีรีเดะหัวโบกุเรก้าดูรถด้านนั้นล่ะดูนั่นท่าดูรถเชียงเบี้ยโลยกุลามีชิวเมดีซาบนาจีบามันก็ข้องพูนไรเดียวยกุลากามีชิวมาชิวเราดูรถอัดเดินเสียรอรถอดีรถทวดอาชาบีเดะดูรถโคตรอะไรดีละมันดีบุเอร่าเด็กเก็บเช็คเอร่าเพราะฉะนั้นเสียรอยี่เดียวพี่อะไรเอร่าดีอะไรอะไรลุดอะไรลุลากเอร่าเดะไอ้ลุเอร่าบาดทวดอะไรเฮ้อันดีรถทวดอะไร
တကယ်ဆိုရင်ဒါပြောလို့ရတော့ရှင်းသင်ထားမြောက်သွားတယ်လို့ပြောလို့ရလားမရပါဘူး ဘာသူမှတည်တာမှမဟုတ်ပဲတဲ့မရှိတော့ဘူးဆိုရင်ပေးထားလိုက်လို့ရလားမရဘူးလားအဲ့လိုပဲလောက်ကြတာပဲတဲ့လူတွေဆိုတာရှုပ်သလားမရှုပ်ဘူးလားရှုပ်ပါဘူးစိတ်ကအစွဲတွေဟိုအစွဲတွေတဲ့ခုနပြောတဲ့ဇကရှင်းအောင်ပြောလို့ရတာနဲ့ရှင်းအောင်ပြောရင်လူမကြိုက်မှာဆိုလို့ဘယ်လိုလုပ်ပြောလဲရှုပ်အောင်လုပ်ပြောတာသင်စရာဘယ်လတာပုတ်တာဒါပြောလိုက်ငါဘာမှမယူဘူးကွာလို့ပြောရင်ရရတာနဲ့ငါဒီလိုယူမ
ရှင်းအောင်လုပ်ပါဟမ်ရှင်းအောင်လုပ်ပါတရားထိုင်နေဆိုတာဘာကိစ္စလဲစိတ်ကိုအနာပေးတာစိတ်နာပေးတာမဟုတ်ဘူးလားတရားကြည့်နော်ဒီတစ်ချက်တည်းနဲ့တင်ကိစ္စပြီးတဲ့ကိုယ်စိတ်ကဘယ်နာအနာပေးပေးပေးလို့ရလားမရဘူးလားအလေးချင်းမရခင်မှာစာကျက်တဲ့အခါမှာစာမတက်ခင်မှာစာသင်ကျောင်းသွားတက်ပြီးတော့ကိုယ်နေရာကိုပြန်ကျက်မတက်သေးခင်မတက်သေးခင်ကျက်ရတယ်အဲ့တော့ကြက်တဲ့အခါမှာဟိုကစားကွင်းနဲ့သွားကြက်လို့တော့တိတ်ဆင်ပြေမှာမဟုတ်ဘူးပွဲကင်းနဲ့သွားကြက်လို့တော့အဆင်ပြေပါမလားမပြေဘူးကိုဖါသာကိုစားကြက်ပါမယ့်နေရာမှာကြက်ရတယ်ထိုနည်းတူသာပဲတရားလုပ်ငန်းလည်းပဲတရားလုပ်ငန်းစိတ်ကိုနားပေးတဲ့လုပ်ငန်းဆိုပြီးတော့စိတ်ရှုပ်ရှားနေရာတွေမှာသွားနေလို့ဒီစိတ်နားပေးတဲ့လုပ်ငန်းဖြစ်နိုင်ပါမလားမဖြစ်နိုင်တဲ့အတွက်ကြောင့်ဒီလိုခမ်းမတွေငါပြီးတော့ရက်ကာလနိုင်ပိုင်းအားလျော်စွာမိမိတို့လေ့လာလေ့ကျင့်哦စာကျက်ပြီးွားကြီးဇာမိုးဘက်အောင်သွားပြီးကျက်စရာလိုသေးလားကျက်ထားတဲ့စာတွေ့တဲ့နေရာဖတ်နိုင်လားမဖတ်နိုင်ဘူးလားထိုနည်းတူစွာပဲမိမိတို့လေ့ကျင့်ထားတဲ့စိတ်နာပေးခြင်းလုပ်ငန်းအလေးကျင့်ရလို့သဘောကျသွားပြီဆိုရင်အချိန်မရွေးနေရာမရွေးအသုံးပြုလို့ရနိုင်လားမရနိုင်ဘူးလားအဲ့ဒီအခါကျတော့ဟိုးသွားစရိတ်ရှိုးရောက်ရောက်ဂီတပွဲတော်ပဲရောက်ရောက်ဘယ်နေရာရောက်ရောက်လူအုပ်စုတွေပဲရောက်ရောက်သင်းမောဘောရောက်ရောက်ကားဘောရောက်ရောက်အကုန်သုံးလို့ရတယ်တဲ့နော်စာကျက်တဲ့အခါမှာစာစာမှုဘက်မအောင်သေးခင်စာမရသေးခင်တော့နေရာရွေးရလားမရွေးရဘူးလားကြီးကြမဲ့ဆရာလည်းပဲရွေးကြီးကြမဲ့ဆရာလည်းပဲထားရမလားမထားရဘူးလားထားရတယ်သင်ကြားပေးမဲ့ဆရာကြီးကြပေးမဲ့ဆရာနောက်တခါဒီစာကိုရအောင်အတွက်လေ့ကျင့်ရမဲ့နေရာရွေးကြရတယ်တဲ့စိတ်နာပေးခြင်းလုပ်ငန်းဟာလည်းပဲအစပိုင်းမှာမတိသေးခင်တော့ဆရာရောနေရာရောရွေးပြီးတော့လှုပ်လှုပ်ကြဧရာပေမဲ့ဆရာတွေနေရာတွေဆိုတာအများရန်ပါနိုင်လားပါနိုင်ဘူးမိမိတို့နားလဲသဘောပေါက်သည့်အထိမိမိတို့ကလည်းကြိုးစားပြီးသွားရင်တော့ဘာမှမလိုတော့ပါဘူးတဲ့အချိန်မရွေးနေရာမရွေးသုံးလို့ရမလားမရဘူးလားစိတ်နာပေးခြင်းဆိုတာဘယ်နာဖြစ်ဖြစ်ပေးလို့ရလားမရဘူးလားအလေးချင်းမရသေးခင်တော့နေရာရွေးပြီးတော့လေ့ကျင့်ပေးရအဲ့တော့ဘာလုပ်တယ်ဆိုတာတရားသိမှရှင်းလေကောင်းလေပဲတဲ့ဘာဖြစ်ရင်ကောင်းမလဲရှင်းလေကောင်းပါဘူးရှုပ်နေရင်တဲ့မနေ့ကပြောခဲ့တဲ့ဝီစီကိစ္စဆိုတာတန်တရားပြည့်ရှုပ်နေရင်ရှင်းရှင်းလင်းလင်းမရှိတော့ဟုတ်သလားမဟုတ်ဘူးလားဟုတ်သလားမဟုတ်ဘူးလားနဲ့တန်တရားရှိရင်စိတ်ကမရှင်းလင်းဘူးစိတ်မရှင်းလင်းတဲ့အတွက်ကြောင့်နဲ့လွတ်မြောက်တဲ့အေးချမ်းတဲ့ဆိုတာမဖြစ်နိုင်တော့ကဲဒါကြောင့်မလို့အခုအယူမဆရာကြီးတွေရဲ့အယူဝါဒဒီနောက်ဆုံးချုပ်ကြည့်လိုက်တော့ဟာအကြောင်းနဲ့အကျိုးမရှိတဲ့ဝါဒတွေကြီးပဲတဲ့အကြောင်းမရှိအကျိုးမရှိပါဇက်တဲ့တွေ့ကြရပြောစိတ်ထဲထင်ရပြောတဲ့ဝါဒဟုတ်သလားမဟုတ်ဘူးလားအဲ့တော့မိမိတို့ဟာအလုတ်လုတ်တော့မယ်ဆိုရင်လည်းပဲဘာကိုကြည့်ရမလဲအကြောင်းနဲ့အကျိုးကိုကြည့်ရမယ်ဘာကြောင့်ဘာဖြစ်လို့လောက်တာလဲဘလို့အကျိုးရှိတယ်လဲသိရမလားမသိရဘူးလားအဲအဲ့ဒီအကြောင်းကိုအခုတာမညာဖလားမြတ်စွာဘုရားကတာမညာဖလားယဟန်တို့လုတ်တဲ့နဲ့အလုတ်နဲ့ရလာမယ်ရလာအကျိုးကိုပြောပြထားပါတယ်တဲ့အကျိုးကိုပြ၍ဟောကြားသောတရားဒါမင်းညာဘလကဘာကိုပြပြီးဟောတာလဲအကျိုးကိုပြ၍ဟောထားသောတရားဘသူဘသူရဲ့မှာမကောင်းချောင်းပါရဲ့လားအပြစ်တင်ထားတဲ့ဇာကလည်းပါရဲ့လားဒီတရားကဒိဗ္ဗံတရားတွေတည်းဆိုင်ပိုကောင်းတယ်လို့ပြောလို့ရအခြားတရားမှာတော့ဒါလို့ရင်ဒီလိုအပြစ်ရှိတယ်กว่าဆိုအပြစ်ကိုပြထားတာတွေလည်းပါတာတွေရှိတယ်ဓမ္မကတော့အပြစ်ပြတဲ့တရားလားအကျိုးပြတဲ့တရားလားအကျိုးပြတဲ့တရားအပြစ်ဆိုလူတွေကနားထောင်ကြင်ကြတာမဟုတ်ဘူးအကျိုးကြတော့သဘောကျကြတယ်တဲ့ဒါဆိုရင်ဒီတရားကပို့ပြီးသဘောကျစရာကောင်းတဲ့တရားဟုတ်သလားမဟုတ်ဘူးလားကဲဒီတော့အဲ့ဒီတရားမှာ၅ပါးသီလအကြောင်းတော့ထိုက်လျောက်သိသွားပြီအဲဒီချိန်ကလည်းသိသွားပါပြီနောက်တစ်ချိန်ကျမှပဲရှေ့ဆက်ပြီးတော့အစင်းစင်တက်သွားမယ်အစင်းစင်တက်သွားမယ်အကျင့်နဲ့အကျိုးတွေဘာနဲ့ပါလဲအကျင့်နဲ့အကျိုးတွေအကျင့်နဲ့အကျိုးတွေအကြောင်းဆက်လက်ပြီးတော့သိရပါလိမ့်မယ်တဲ့ကဲဒီတော့အချင်းရရှိသွားပြီဖြစ်လို့မိမိတို့ဒီအကြောင်းအကျိုးမရှိတဲ့
เนาะอยู่มาริกาเนี่ยลุ่มยาวปีรออาจารย์ดีอาจารย์ดีอาจารย์เลี้ยงชีอาจารย์เลี้ยงชีปีรอที่อาจารย์จูดีเรามาก้าวมันเนี่ยอาจารย์ปิโลสังเวก้าวมันเนี่ยจูดีกูยาโก้เลี้ยงชันดาใส่เลี้ยงชันดา พระวัดนราก็ลุ่มยาวในเนี่ยดูรกองปกุมยาพี่นันจะบาซีกงตรี